we have in Myanmar right now, so that our team, we are planning to expand to serve better. ဒီခဏမှာကမ္ဘောဇာဘဏ်ရဲ့လုံခြုံရေးဆိုင်ရာနည်းပညာတွေဝန်ဆောင်မှုတွေကိုကူညီပံ့ပိုးဖို့အတွက်ကမ္ဘောဇာဘဏ်ဟာကစပါစကီလက်ပြမြန်မာပြည်ဆိုင်ရာတအူးတဲ့ကိုယ်စားလှယ်ကေလင့်ကုမ္ပဏီနဲ့လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ကမ္ဘောဇာဘဏ်အနေနဲ့မိုဘိုင်းဘန်ကင်းတွေ online banking တွေခေတ်စားလာတဲ့အချိန်မှာသုံးစွဲသူတွေရဲ့ယုံကြည်စိတ်ထားရမှုကိုပိုရဖို့အခုလိုပူးပေါင်းလုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။As part of security, it is a multi-tiered architecture in terms of IT. Kaspersky Lab နေနဲ့ Cambodia ဘဏ်မှာ ငွေကြေးအနှံသူတွေရဲ့အခက်အလက်ဆိုင်ရာလုံခြုံမှုနဲ့ cyber အမှုကင်းကျူးလွန်မှုတွေကိုကာကွယ်ပေးသွားမှာပါ။ကမ္ဘောဇာဘဏ်အနေနဲ့ပြီးခဲ့တဲ့နှစ်နှစ်ကစပြီး mobile banking နဲ့ online banking တွေကြည်ကြည်ပြန့်ပြန့်ဝန်ဆောင်မှုပေးနေတဲ့အတွက်သုံးစွဲသူတွေအနေနဲ့အီးမေးလ်ကနေ cyber တိုက်ခိုက်ခံရမှုတွေကိုကာကွယ်ဖို့လုံခြုံရေးထက်ထက်ကာကွယ်မှုတွေပြုလုပ်သွားမှာပါ။ကက်စပါစကီ နဲ့ ပူးပေါင်းဆောင်ရွက်မှုတွေလုပ်မှာဖြစ်သလိုကမ္ဘောဇာဘဏ်ရဲ့ security solution center အနေနဲ့လည်းအသုံးပြုသူတွေရဲ့လုံခြုံရေးအတွက်အချိန်ပြည့်စောင့်ကြည့်ပြီးဖြည့်ဆင်းပေးသွားမှာဖြစ်ပါတယ်။ကက်စပါစကီလက်ရဲ့ မြန်မာပြည် ကိုယ်စားလှယ် ကေလင့် ကုမ္ပဏီရဲ့ managing director ဖြစ်သူဒေါ်ရင်ဝင်းသူကလည်း ကမ္ဘာလုံးတိုင်းတာနဲ့အများပြားထွက်ပေါ်နေတဲ့ဟက်ကာတွေရဲ့အန္တရာယ်ကနေ24နာရီအချိန်ပြည့်ကာကွယ်ပေးသွားမယ်ကြောင်းပြောပြခဲ့ပါတယ်။ကျမတို့ကKBZ ရဲ့ဟိုဝန်ဆောင်မှုပေးတဲ့ဟာကိုကျမတို့ကဟို 24 hour ကိုကျမတို့တာဝန်ဖြစ်နေတာပေါ့နော်။ဥမာ online ကနေ hack လုပ်တယ်။hack လုပ်ရင်သူတို့ကသူတို့တိတိဖြစ်စေမပြီးတိဖြစ်စေစစမ်းတော့ဒါအလတ်လုံးပါပဲ။အလတ်လုံးပြီးဆိုရင်ကျမတို့ကမရှင်းနိုင်ရင်မရှင်းနိုင်ဘူးဆိုတာ Kaspersky ကသူက55 second ကိုတခါ update ထွက်တယ်ရှင်။ဆိုတော့အဲ့မှာမရှင်းနိုင်တဲ့ virus ကအခုချိန်ထိတော့မကြုံဘူးပေါ့နော်။ဒါပေမဲ့အခုကတကဘာလုံးမှာဒီ hacker တွေကအများကြီးဖြစ်နေတော့အဲ့လိုဖြစ်လာလို့ထူးထူးဆန်းဆန်းဆိုရင်ဒါမော်စကိုကနေမှသူကချက်ချင်းဒါကိုလိုက်ပါတယ်။သူတို့ကလည်းအဲ့ဒါကို IND ထင်းကလည်းအရန်စိတ်ဝင်စားတယ်။သူက virus အသစ်ကိုပဲစိတ်ဝင်စားတယ်။ဆိုတော့ကျွန်မတို့ကဟိုဝန်ဆောင်မှုပေးတဲ့အခါမှာကျွန်မတို့က 24 hour လို့ကျွန်မတို့အမြဲပြောတယ်ရှင်ဟုတ်။ကမ္ဘောဇာဘဏ်အတွက်လုံခြုံရေးဝန်ဆောင်မှုပေးမယ် Kaspersky Lab ဟာ 1998 ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးကမ္ဘာပေါ်ကအဖွဲ့အစည်းပေါင်း 23,000 ကျော်အတွက် cyber လုံခြုံရေးပံ့ပိုးပေးနေတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။